အားလုံးပဲမင်္ဂလာပါဒီနေ့မေလ23ရက်နေ့မှာတော့မကွေးတိုင်းပခုတ်ကူခရိုင်ကနေပြီးတော့ထွက်လာတဲ့ခမရ256 259 258ကအင်အားတရာထွက်လာတယ်အဲ့ဒီမှာဒီဖက်ကနေပြီးတော့တည်င်းကိုကြိုပြီးတော့ရတယ်ရတဲ့ခါကျတော့သူတို့လာနိုင်တယ်အဲ့ဒီမှာမိုင်းဆွဲပြီးတော့တိုက်ခိုက်တယ်အဲ့ဒီမှာလူအယောက်ပေါင်ဘလော့တွေတော့လဲဆိုလို့ရှိရင်တော့29ယောက်တည်တယ်30ထန်ရရတယ်ဆိုတော့စုစုပေါင်း59ယောက်က29ယောက်ကတည်တယ်30နီးပါးကဒဏ်ရာရတယ်ဆိုတော့30ဒဏ်ရာရတာပေါ့နော်စုစုပေါင်း59ယောက်တော်တော်ကိုဒုက္ခိတတွေဖြစ်ကုန်တယ်တချို့ကတော့မာလခီယာဖြစ်သွားတယ်29ယောက်မာလခီယာဖြစ်သွားတယ်ဆိုတဲ့သတင်းကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကအယူဂျီကတစ်ဖက်သက်နေပြီးတော့ PR ပေးပြီးတော့ပြစ်ခတ်ရက်စေချိုးပန်းမှုတွေလုံးဝထောက်ခံမှုဆိုပြီးမှအတိအလင်းကျင်ညာလိုက်တာဖြစ်တယ်ဆိုတော့အဲ့ဒါကသူတို့ကတစ်ဖက်သက် PR ပေးတယ် PR ပေးတယ်လို့ပြောတဲ့အခါမှာကျွန်တော်တို့သိတဲ့အတိုင်းပဲတရုတ်เนาะတရုတ်ကတော်တော်ကို PR ပေးတယ်ပြီးလို့ရှိရင်တော့အာဆီယံနောက်ကွယ်မှာဘယ်သူရှိလဲဆိုလို့ရှိရင်ကျွန်တော်တို့တရုတ်ရှိတယ်เนาะအာဆီယံကလည်းဒီလိုပဲဒီမလေးရှားကနေပြီးတော့ဒီချုပ်ကနေပြီးတော့ထိုင်းမှာလာပြီးတော့ဆွေးနွေးပွဲတွေပါတယ်လုပ်တယ်သူလာတဲ့အခါကျတော့နှစ်ဖက်ဆွေးနွေးမှုတွေလုပ်တယ်เนาะအင်ဂျီကိုလည်းခေါ်တယ်ပြီးလို့ရှိရင်တော့မာလာလည်းခေါ်တယ်ဆိုတော့ဒီနှစ်ခုကသူတို့ဆွေးနွေးကြတယ်မာလာတော့ကိုယ်တိုင်းထိုင်းကိုသွားတယ်အင်ဂျီရဲ့ဝန်ကြီးချုပ်ကြတော့မန်ဝန်ခံတန်းကြတော့ online ကနေပြီးတော့သူတို့တွေ့တယ်ဆိုတော့ဒီဖြစ်စဉ်တွေကဆိုလို့ရှိရင်เนาะအဲ့ဒီမလေးရှားဝန်ကြီးကပြောလဲဆိုတော့တိုးတက်မှုတွေရှိတယ်เนาะအဲ့လိုမျိုးပြောတယ်ပြောတော့အဲ့ဒီအတိုင်းပဲသူတို့ပြစ်ခတ်ရက်စေးရဲ့ဒီမင်းကလေးကြောင့်ပြစ်ခတ်ရက်စေးတွေလုပ်တယ်လုပ်တဲ့ခါကျတော့သူကတက်တန်စီးတာနဲ့ဘသူကအော်လဲဆိုလို့ရှိရင်ဒီအာဆီယံဒီဥက္ကဋ္ဌပေါ့နော်ဒီမလေးရှားရဲ့ဝန်ကြီးကနေပြီးတော့အော်တယ်အော်တော့သူတို့ကလည်းပြစ်ခတ်ရက်စေးတွေထပ်ပြီးတော့လုပ်တာကိုတွေ့ရတယ်အေကနေပြီးတော့ထပ်ပြီးတော့လုပ်ပေးတယ်ညီနောင်သုံးခွေကထပ်ပြီးတော့လုပ်ပေးတယ်မာလာလည်းတလားထပ်ပြီးတော့တိုးတယ်ဆိုတော့ NUG ကတော့လုံးဝနော်မချင်ညာသေးဘူးဆိုတော့ဒီနေ့ချင်ညာချက်ကထွက်လာတာကတစ်ဖက်သက် PR ပေးပြီးတော့ပြစ်ခတ်ရက်စေးကိုကျိုးပတ်မှုတွေကိုလုံးဝလက်မခံဘူးဆိုပြီးမှအတီအလင်းချင်ညာထားတာကိုတွေ့ရတယ်ဒီပေကတော့သူတို့ PR ပေးပြီးတော့မရအောင်အဲ့ဒီဆွေးနွေးရေးလမ်းကြောင်းကိုပို့တဲ့ပုံစံမျိုးကိုလုံးဝလက်မခံဘူးဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ UNG ကထုတ်ပြန်တာကိုတွေ့ရတယ်နောက်တစ်ခုကကျွန်တော်တို့ရခိုင်ပြည်နယ်ရသေးတောင်ဒီတောင်ပိုင်းမှာရှိတဲ့ထိုင်းရဝေနော်ခြေရောက်မှာဆိုလို့ရှိရင်တော့ဒီပေါင်900နှလုံးကျဲတယ်ကျဲတဲ့ခါကျတော့အဲ့ဒီမှာပြည်သူအယောက်ပေါင်း73ယောက်သေးတယ်ပြီးလို့ရှိရင်တော့အယောက်ပေါင်း20ဒဏ်ရာရတယ်ဆိုတော့ဒီနေရာတွေကဆိုလို့ရှိရင်ဒီ AA ကတင်ပိုက်ထားတဲ့နေရာတွေဖြစ်တယ်သူတို့မပိုင်တော့ဘူးစကားကနော်ဒါပေမဲ့သွားပြီးတော့ပုံချဲတယ်နော်ဆိုတော့ဒီပေကတော့လက်ချနေလို့မရအောင်စိတ်အနှောက်ယှက်ပေးတယ်ပြည်သူလူထုတွေကိုသွားပြီးတော့ပုံချဲတယ်နော်ပုံချဲတယ်အဲ့လိုမျိုးပုံစံမျိုးကိုကျွန်တော်တို့လုပ်တာကိုတွေ့ရတယ်အဲ့ဒါက AA ထိန်းချုပ်ထားတဲ့နေမြေအဲ့ဒါကရသေးတောင်နေမြေမှာပုံချဲတာဖြစ်တယ်နောက်တစ်ခုကဒီဘေးရင်ကတော်ကိုနိုင်ငံတကာမှာလေရောက်သွားတယ်ဒီသတင်းကဘာဖြစ်ဆိုတော့အဲ့ဒီမှာကလေးအယောက်ပေါင်း20ကျော်ဒီဆုံးမှုတွေရှိတဲ့50ကျော်ထိခိုက်ဒဏ်ရာရရှိတယ်တချို့လူတွေဆိုရင်တော့ရုပ်တွေတောင်မမှတ်မိတော့ဘူးနော်ဆိုတော့တော်ကိုရုပ်ပြက်ဆင်းပြက်နော်ဒီလိုတိုက်ခိုက်မှုတွေကိုလုပ်တယ်နော်မာလာကလုပ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ပြန်ကြည့်တဲ့အခါသူတို့ရဲ့ပြစ်မှတ်ကပါလဲဆိုလို့ရှိရင် UNG ကဖွင့်ထားတဲ့ကျောင်းဖြစ်တယ်ဘာဖြစ်လို့သူတို့ကခုချိန်မှာနွေရာသီမှာကျောင်းဖွင့်ရတယ်လဲဆိုတော့သူတို့ကဒီကျောင်းတွေကိုလေပတ်လို့မရဘူးနော်အချိန်နဲ့သူတို့ကအခြေအနေကိုကြည့်ပြီးတော့လေပတ်ရတယ်ဆိုတော့မာလာကသွားပြီးတော့ဘုံချေဖို့အခြေအနေတွေလုပ်တယ်အဲ့ဒါကြောင့်သူတို့ကကျောင်းကိုအပြစ်မတက်ရဘူးအဲ့ဒါကြောင့်သူတို့ကအကျောင်းကိုနေပြီးတော့အဆုံးသတ်ဖို့အတွက်စာမှုဖြေဖို့တဲ့သူတို့အဲ့ဒီမှာစုကြတဲ့ခါကျတော့ဒီဖက်ကနော်ဒီဘေးရင်းကဒီမာလာရဲ့ဘောမတွေကနေပြီးတော့သတင်းပေးတယ်သတင်းပေးတော့အဲ့ဒါမှဖြစ်တယ်ပြီးတော့အဲ့ဒီမှာလူတွေတော်တော်သေရတယ်เนาะအဲ့ဒါမှသေတဲ့ခါကျတော့လေဒီမှာကျောင်းဆရာမ2ယောက်ပဲပါတယ်เนาะကျောင်းဆရာမ2ယောက်ပဲပါတယ်တဲ့ကလေးတွေကတော့เนาะတော်တော်ကိုကလေးတွေသေတာကိုတွေ့ရတယ်ဆိုတော့ဒီဟာကိုပြန်ကြည့်တဲ့ခါကျတော့เนาะသူတို့ဖက်ကဒီဘောမတွေပေါ့เนาะဂျော်ဖိုဟင်းတို့ကျော်ဆိုးဦးတို့သစင်ဦးတို့သူတို့ပြောတာသစင်ဦးကအာဒါဆိုလို့ရှိရင်သူတို့ကအဲ့ဒီမှာကျောင်းမှာနေပြီးတော့ဒီဒုံးတွေမှာတက်တဲ့လက်ပစ်ဘုံတွေเนาะလက်ပစ်ဘုံတွေပြီးလို့ရှိရင်ဒုံးမှာတက်တဲ့ဘုံတွေအဲ့လိုမျိုးသူတို့ကကြောင်းထဲမှာလုတ်တဲ့အဲ့ဒီဗီဒီယိုဖိုင်ကိုသူတို့ပြတယ်เนาะအဲ့ဒါကဘောမာတွေကသောပို့ပေးလိုက်တာเนาะပို့ပေးလိုက်တာဆိုတော့เนาะအဲ့လိုမျိုးအခြေအနေမျိုးကြောင့်သူတို့ကအဲ့ဒီကနေပြီးတော့ KN တွေကတူလောင်ထားတဲ့ဟာကိုပောက်ကွဲတာစသဖြင့်အဲ့လိုမျိုးသူတို့ကပြောတာကိုတွေ့ရတယ်ဆိုတော့တကယ်ဖြစ်ရမှန်ကတော့เนาะလေရင်ပြန်ကပြစ်တာเนาะအခေါင်မိုးတွေဆိုလို့ရှိရင်အကုန်လုံးပွင့်ထွက်ကုန်တယ်เนาะတကယ်တဲ့မိုင်းတွေပါတယ်ဒီဖက်မှာလက်ပစ်ဘုံတို့ပါတော့ခုနကမိုင်းတွေပောက်တယ်ဆိုလို့ရှိရင်တော့เนาะဒီဘေးဖက်အားပဲကျွန်တော်တို့ကကားထွက်သွားမယ်ဘာမှရှိထားတဲ့ຢာဖြစ်တဲ့ခါကျတော့အဲ့ဒီကပေါက်ထွက်တယ်ဆိုလို့ရှိရင်ဒီလောက်ထိเนาะအဲ့ဒီနေရာမှာသိချင်စရာအကြောင်းမရှိဘူးတကယ်တဲ့လက်နဲ့တွေပါတယ်အဲ့ဒီမှာထားတယ်ဆိုလို့ရှိရင်ဘာဖြစ်လို့เนาะအသိဉာဏ်မရှိတာမှမဟုတ်တာဒီလောက်ကလေးတွေအပြစ်မရှိတဲ့ကလေးတွေသွားပြီးတော့အဲ့ဒီမှာသွားပြီးတော့စိုးရုံမလားเนาะအဲ့ဒီနေရာတွေလက်နဲ့တူယုံငွေတွေထားတဲ့နေရာတွေမှာဘာဖြစ်လို့အဲ့ဒီကလေးတွေသွားပြီးတော့ဟိုရမလဲသူတို့ကတော့မဟုတ်ဘူးအဲ့ဒီမှာလက်နဲ့ခရမ်းတွေထုတ်တဲ့နေရာမှာဆန္ဒပြဖို့တဲ့သူတို့ကเนาะအဝိုးစားတော့ဝိုးခိုင်းပြီးတော့အဲ့ဒီမှာရောက်တဲ့ခါကျတော့ကလေးတွေကစူးစမ်းပြီးတော့အဲ့ဒီနောက်ပောက်ကွဲပြီးတော့လက်နဲ့တွေကပေါက်တယ်စသဖြင့်เนาะအလုံးလုံးလေးပြောတယ်အဲ့ဒါကသစင်ဦးကပြောတာဆိုတော့ကျော်စိုးကပြောလို့ဆိုတော့သေပါစေတဲ့အဲ့ဒါကောင်းတယ်တဲ့เนาะဆိုတော့အဲ့လိုပြောသတင်းတွေလည်းကျွန်တော်တို့เนาะတွေ့ရလိမ့်မယ်เนาะအဲ့ဒီဗီဒီယိုဖိုင်တွေเนาะအဲ့ဒါကဘာလို့ဆိုတော့ UNG ကဖွင့်ထားတဲ့အကြောင်းတွေဖြစ်တယ်ဆိုတော့အဲ့ဒါက UNG ကဒီဖြက်အစိုးရကနေပြီးတော့တကယ်တက်တဲ့ကျောင်းတွေဖြစ်တဲ့ခါကျတော့သေပါစေ
ကောင်းတယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ဝန်ခံတော့တွေ့ရတယ်ဆိုတော့တယောက်နဲ့တယောက်တော့မတူကြဘူးเนาะသူတို့တင်ဆက်တဲ့ပုံစံကဘာပဲပြောဒီသတင်းကတကယ်เนาะကပ္ပမီဒီယာတွေမှာပေါ်ပြလာကြတဲ့သတင်းအဖြစ်နဲ့ကျွန်တော်တို့တွေ့ရတယ်နောက်တစ်ခုက ICC မှာဖန်ခါရတဲ့ဟိတ်မှာပေါ့ဖန်ခါရတဲ့ဒူတာတေးအတက်ကဖိလစ်ပိုင်ရဲ့သမ္မတဖြစ်တဲ့မှာဖန်ခါရတာပေါ့เนาะလူကြီးရွေးကောက်ပွဲတွေမှာဆိုလို့ရှိရင်ဒီလိုပြစ်မှုတွေရှိတဲ့လူတွေကလည်းသူတို့ရဲ့ဖိလစ်ပိုင်ရဲ့ဥဒေရဝန်ပြန်ခွင့်ရှိတယ်ဝန်ပြန်ခွင့်ရှိတဲ့ခါကျတော့ဒီသမ္မတဒူတာတေးကိုတကယ်အခိုင်အမာထောက်ခံတဲ့เนาะအဲ့ဒီတောင်ပိုင်းနော်ဒါပုံမြို့မှာဆိုလို့ရှိရင်ရုပ်ကောက်ပွဲလုပ်တယ်ရုပ်ကောက်ပွဲလုပ်တဲ့ခါကျတော့အဲ့ဒီမှာသူကမြို့တော်ဝင်ဖြစ်နေအရွေးခံတယ်နော်အဲ့ဒီမှာအနိုင်ရတယ်ဆိုတဲ့သတင်းကိုလည်းတွေ့ရတယ်ဒါပေမဲ့ကိုယ်တိုင်ကတော့ဟိုမှာနေတလန်နိုင်ငံတဟိမှာသူ့ကိုဖန်ဆီးထားတာဖြစ်တယ်ဆိုတော့အဲ့ဒီအမှုမပြီးသေးရတော့ကျွန်တော်တို့ဘလောက်ပဲသူတို့မြို့တော်ဝင်ဖြစ်နော်အဲ့ဒီအမှုကတော့အဲ့ဒီအမှုပဲအဲ့ဒီမှာသူ့ကိုဖန်ချုပ်ထားတာဖြစ်တယ်ဆိုတော့အဲ့ဒီမှာစစ်စစ်နေတော့ပဲဘလုံးမှာသူကမြို့တော်ဝင်ဖြစ်မှာမဟုတ်ဘူးနော်ဒါပေမဲ့အဲ့ဒီမှာမြို့သူမြို့သားတွေကသူ့ကိုအခိုင်အမာထောက်ခံတဲ့လူတွေကရွေးလိုက်ရဆိုတဲ့သတင်းကိုတော့ကျွန်တော်တို့တွေ့ရတယ်။နောက်တစ်ခုကမန္တလေးတိုင်းမိထ္ထီလာတက်သူကခုနကခဏဒီသတင်းရလဲပါလာတယ်နော်ဆိုတော့အဲ့ဒါကတက်တာပိတာဆိုင်ရနော်အဲ့ဒီမှာကတိကဒေါ်ဝင်းဝင်းအောင်ဆိုတဲ့လူကအဲ့ဒီဒေါ်ဝင်းဝင်းအောင်ကနေပြီးတော့ရခိုင်လူမျိုးဖြစ်တယ်ဆိုတော့ထိုး PDF ကနေပြီးတော့အဲ့ဒီဆီယာမကိုဖမ်းလိုက်တယ်အဲ့ဒီပါမုခါကိုဆိုတော့မလာကဘလို့ထုတ်ပြန်လိုက်လို့ဆိုတော့ရခိုင်လူမျိုးဆိုတော့ AA ကိုနေပြီးတော့ပုတ်ချလိုက်တယ်နော်ပုတ်ချလိုက်ပြီးတော့အဲ့ဒါက AA နဲ့ဆက်သွယ်ပြီးတော့ AA ဖက်မှာကူပြောင်းသွားတာဖြစ်တယ်သူကထိုးချစ် PDF ကဖမ်းတာမဟုတ်ဘူးဆိုတဲ့ဟာကိုတွေ့ရတယ်ဒီနေရာမှာကျွန်တော်တို့လူမျိုးရေးအရာနော်လောက်တာကိုကျွန်တော်တို့တွေ့ရတယ်ခိုင်သုခကလည်းပြောတယ်ဒါဟာဆိုလို့ရှိရင်တကယ်တာဝန်ယူမှုတာဝန်ခံမှုမရှိနဲ့ပေါက်လုပ်ပေးစားနော်စကားကပေါက်တက်ကရပြောတဲ့စကားတွေဖြစ်တယ်နော်တာဝန်ယူမှုလည်းမရှိဘူးတာဝန်ခံမှုလည်းမရှိဘူးနော်ဒီဘေးကနေပြီးတော့ဘလို့သွားပြီးတော့ဘသူဘေးခွေးစင်းနဲ့အဆက်တွေဖြစ်တယ်ဆိုတဲ့ဟာကိုလည်းသူတို့မပြောဘူးနော်အခုနောက်ကကလေးတွေကိုပုံချတဲ့ဟာလည်းအဲ့ဒါကသူတို့ကနေပြီးတော့ PDF တွေလုပ်တယ်ဆိုတဲ့ဟာပုံစံမျိုးနဲ့ပြောတာကိုတွေ့ရတယ်ခုနကဒီဘေးရင်ကိစ္စလဲဆိုတော့အခုဒီကိစ္စလဲ AA ကိုလွှဲချတယ်နော်လွှဲချတယ်ဆိုတော့တော်တော်ကိုရုပ်မာတယ်နော်တော်တော်ကိုရုပ်မာတယ်တော်ကိုရုပ်မာတဲ့ထက်မှာတော့ကန်းကုန်နေနော်တရုပ်နဲ့သူနဲ့တကိုင်းတယ်ပဲနော်တာအဖာနှစ်ယောက်ကတော့တော်ကိုလိုက်တယ်ဆိုတော့တရုပ်လည်းကန်းကုန်တယ်သူကလည်းရုပ်တော့ကန်းကုန်တယ်ဆိုတော့သူတက်ဆွန်ရှင်နဲ့တရုပ်ရတော့ဒီလိုဖြစ်စိုးမျိုးတွေကတော့နေ့စဉ်နဲ့အများကျွန်တော်တို့တွေ့နေရအောင်ပါပဲနော်ဆိုတော့နောက်တစ်ခုကဘာလဲဆိုလို့ချင်းကြားဖြန့်ကနေပြီးတော့339ဦးနေပြီးတော့ချစ်ချင်းတာနှစ်ကနေပြီးတော့ message ကိုပို့တယ်ပို့ပြီးတော့တခါသူတို့နေရက်ကိုပြန်ပို့လိုက်တယ်ဆိုတော့ကျွန်တော်တို့ဒီကြားဖြန့်ကိစ္စနဲ့လည်းအရင်ကဆူပူအဲ့ဒီမောင်ချစ်သူကိုဖမ်းမလို့ဘာမလို့နဲ့ကျွန်တော်တို့ညဖြစ်ခဲ့တယ်ဒါပေမဲ့နောက်ဆုံးကြတာမောင်ချစ်သူဘာမှမဖြစ်ဘူးနော်ဘာဖြစ်မလဲသူရဲ့နောက်ခံမှာအများကြီးရှိတယ်နော်သူတို့နောက်ခံမှာဆိုလို့ရှိရင်ဒီထိုင်းဘက်ကအကြီးခဲ့တယ်အများကြီးရှိတယ်ဆိုတော့နေရပြန်ပို့ဖို့အတွက်သူတို့ကိုဖမ်းထားတာနော်ဖမ်းထားတာက9363ယောက်ရှိတယ်ဒါပေမဲ့တကယ်ပိုးပြီးသားလူတွေက4885ဦးကနေပြီးတော့ပို့လိုက်ပြီးသားဖြစ်တယ်ဆိုတော့အခုတစ်ဖြတ်ပြန်ပြီးတော့ထပ်တော့ပို့တယ်339ယောက်ပို့တယ်ဆိုတဲ့သတင်းကိုလည်းကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကကျွန်တော်တို့စကိုင်းတမိုးမှာဆိုလို့ရှိရင်တော့စကိုင်းတိုင်းဒီတမိုးကိုနေပြီးတော့မျိုးသိမ်းတိုက်ပွဲတွေလုပ်ဖို့အတွက် PDF တွေကပြင်ဆင်နေတယ်ပြင်ဆင်နေတဲ့ခါကျတော့အဲ့ဒါကိုနေပြီးတော့ PDF တွေကဒီတမိုးမျိုးကိုအကုန်လုံးဖြတ်တောက်လိုက်တယ်နော်ရိတ်ခါတွေပါတယ်အကုန်လုံးဖြတ်တောက်တယ်မနေ့ကလည်းကိုစင်ဦးတို့ကျော်စိုးဦးတို့ဇော်ဖိုးဟင်းတို့လည်းအဲ့ဒီကနေပြီးတော့တမိုးကနေပြီးတော့မန္တလေးကိုပြန်တဲ့လမ်းမှာဆိုလို့ရှိရင် PDF ကိုစင်ခေါ်တာတွေ့ရတယ်နော်အဲ့ဒီမှာငါတို့ကြီးကနဲ့ပြန်မယ်မင်းတို့တိုက်တယ်လို့မင်းတို့လည်းမညာဘူးငါတို့လည်းမညာဘူးဆိုတဲ့ဟာကိုကျွန်တော်ရဲ့ဒီ channel မှာလည်းကျွန်တော်တင်ထားပြီးသားဖြစ်တယ်ဆိုတော့အခုကကျွန်တော်ဗီဒီယိုကိုနှစ်ခုတင်တယ်เนาะဒီမှာမနေ့ပိုင်းမှာတင်တယ်ညနေပိုင်းကျတော့ဒီဘောမတွေရဲ့သတင်းကိုကျွန်တော်တင်ထားပေးတယ်เนาะတော်တော်ပေးတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့တရားမှန်ချင်းအနေနဲ့ကျွန်တော်တင်ထားပေးတယ်ဆိုတော့တချို့လူတွေကပြောတယ် copy ဗီဒီယိုတွေကိုမတင်ပါနဲ့ချက်စာကောင်းတယ်ပါတယ်ညာဒါချက်စာကောင်းတာမဟုတ်ဘူးကျွန်တော်ခိုးစားတာမဟုတ်ဘူးဒါကတော့ကျွန်တော်တို့ YouTube ကတရားဝင်နော် YouTube ကတရားဝင်ခွင့်ပြုထားတာဖြစ်တယ်နော်ခုပြောတဲ့လူတွေလည်းစမ်းကြည့်ပေါ့နော် YouTube ဘယ်လောက်စီကံကြီးလဲဆိုတာနော်ကျွန်တော်တို့စမ်းကြည့်ပေါ့ကျွန်တော်တို့ကဒီဟာကိုလုပ်နေကြလူဖြစ်တဲ့ခါကျတော့ဘယ်လိုလုပ်လဲဆိုတာကိုကျွန်တော်တို့တော်ကိုလေ့လာရတဲ့9နှစ်6နှစ်ရှိပြီကျွန်တော်နော်6နှစ်ရှိပြီဆိုတော့အရင်တော့တစ်ချိန်လုံးကျွန်တော်တို့မိနေတာပဲနော်မိနေတာပဲဆိုတော့ဒီဟာကပြောတော့မလွယ်ဘူးဒီ YouTube မှာတကယ့်စီမင်းစီကံတော်ကိုကြက်တယ်ဒီစီမင်းစီကံနဲ့ထိတာနဲ့တစ်စက္ကန့်တော့မကြာဘူးအကောင်လုံးပြုတ်ထွက်သွားတာနော်ပြုတ်ထွက်သွားတာဆိုတော့ဒီဟာကတကယ့်တရားဝင်ခွင့်ပြုထားတာဖြစ်တယ်လူတိုင်းလုပ်တဲ့အရာတွေဖြစ်တယ်နော်ဆိုတော့တရားဝင်ခွင့်ပြုထားတာဖြစ်တဲ့အတွက်ကြောင့်ဘာမှမဖြစ်ဘူးနော်ဘသူစီကမှလည်းခိုးတာမဟုတ်ဘူးဒါတရားဝင်ခွင့်ပြုထားတာနော်အဲ့ဒီ YouTube ကတရားဝင်ခွင့်ပြုထားတာဖြစ်တယ်ကိစ္စမရှိဘူးစိတ်ချလက်ချတာကြည့်ပါနော်စိတ်ချလက်ချတာကြည့်ပါဒါကတော့လူတိုင်းလုပ်တဲ့အလုပ်ဖြစ်တယ်နော်ဘသူမှအခုသတင်းမီဒီယာလောကမှာတကယ့်သတင်းကြီးကလွှဲလို့တခြားလူတွေအကုန်လုံးcopy လုပ်တာသတင်းကြီးတွေတောင်မှတခြားလူတွေရဲ့ copy ကိုယူထားတာเนาะသတင်းတပ်ပုံတွေသတင်းဗီဒီယိုအပိုင်းအစတွေဘယ်ကနေရမလဲသူတို့เนาะအဲ့ဒီဟာကသူမျက်စိကယူတာပဲเนาะအဲ့ဒါတရားဝင်ခွင့်ပြုထားတာเนาะခွင့်ပြုထားတာဆိုတော့အဲ့ဒါက YouTube ကတရားဝင်ခွင့်ပြုထားတာသူစီမင်းစီကံကိုမလိုက်နိုင်ဘူးဆိုရင်ကျွန်တော်တို့အဘန်းခံရတာပဲเนาะဘန်းခံရတာပဲကျွန်တော်အဘန်းခံရမှာကျွန်တော်ခံရမှာမပူနဲ့เนาะကျွန်တော်တို့
ဒီတည်င်းကိုစားသုံးတဲ့လူတွေကျွန်တော်တို့ပေါ်မှာဖက်ရလဲကျွန်တော်တို့တင်ပေးတယ်အခုကျွန်တော်ကိုယ်တိုင်လဲကျွန်တော်တင်ပေးတယ်ဆိုတော့တရက်မှာ2ချိန်ပေးတာကိုကျွန်တော်အသိပေးချင်တယ်နောက်တစ်ခုက ARD တိုင်းလေးမျက်နှာမှာဆိုလို့ရှိရင်တော့တိုက်ပွဲကြီးကြီးဖြစ်နေတယ်အဲ့ဒီမှာအမြောက်တက်3လေးလေးရှိတယ်အဲ့ဒါကိုနေပြီးတော့ AA ကပူပေါင်း AA နဲ့ပူပေါင်းဖွဲ့တွေကဝင်ပြီးတော့တိုက်တယ်အဲ့ဒီမှာတိုက်ပွဲတွေကြီးကြီးဖြစ်နေတယ်เนาะအခုတိုက်ပွဲတွေအဲ့ဒီမှာပြင်းထန်နေတယ်အဲ့ဒါလေးမျက်နှာဆိုတာကကျွန်တော်တို့ ARD တိုင်းเนาะ ARD တိုင်းကိုလေကျွန်တော်တို့ထိုးစစ်ဆင်တယ်မကွေးပကိုးပြီးလို့ရှိရင်တော့ရခိုင်အဲ့ဒီနေရာတွေမှာအကုန်လုံး AA ကထိုးစစ်ဆင်နေတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဘုံဘုံတိုက်ပွဲမှာလည်းကျွန်တော်တို့ AA ကပါတယ် AA ကတော့တနိုင်ငံလုံးမှာပတ်ကန်နေတယ်သူကတော့เนาะကျွန်တော်တို့သိတဲ့အတိုင်းပဲနောက်တစ်ခုကမကွေးတိုင်းခါလာရ90ကနေပြီးတော့ထွက်လာတဲ့ဒီစစ်ကြောင်းတွေကလူငယ်တွေကိုဖမ်းတယ်လူငယ်စစ်တယောက်ကိုတတ်တယ်နော်တတ်ပြီးတော့ဒီ20ကိုပြည်သူလူထု20ကိုနေပြီးတော့ဖမ်းဆီးခေါ်ဆောင်သွားတယ်အခုနောက်ကလူငယ်20ကိုကြတော့ဖမ်းပြီးတော့သူတို့တတ်လိုက်တာနော်တတ်လိုက်တာဆိုတော့တော်တော်ကိုရုံမှမှုတွေကတော့နေ့စဉ်နဲ့အမျှမာလာကလုံနေတယ်ဒီလိုလုံလေမကြခင်သူကတော့နီးကုန်းချုပ်ဖို့အခြေအနေရှိလာပြီနော်ဘာဖြစ်လို့လဲဆိုတော့တော်လိုင်းကြီးကဘယ်တော့မှတော့မစိုးဘူး၄နေ့ရှိပြီဘယ်တော့မှကြာမရှိဘူးအဲ့ဒါကတကယ်သူနင်းကုန်းချိုးမယ်လမ်းဆိုတာကဖြစ်နေကလာပြီအရင်တော့ကတော့မှာပဲရှိတယ်နော်တူမင်းနဲ့ပဲရှိတယ်အခုအော်တိုနဲ့ချတာနော်အရင်တော့ခံဆေးပဲရှိတယ်အခုကထိုးစစ်အခုနေပြည်တော်မှာ10မျိုးနေရှိတယ်10မျိုးနေမှာ4မျိုးနေကနော် PDF တွေပြန်ကျင်းနေတာနော်အဲ့ဒီမှာဝင်နေပြီသူတို့ကဒီနေပြည်တော်ကိုဆော်ဖို့အတွက်ဖြစ်တော့ဝါလာပြီနော်မျိုးချလာပြီအခုပြည်တော်မှာနေတဲ့တကယ်လုံးချွတ်မှာနေတဲ့ကူမင်းနော်ကူမင်းဆိုတာအရင်တော့မလေးရှားမှာနေတယ်နော်မလေးရှားနေပြီးတော့သူကတည်ချင်တော့လဲကျွန်တော်တို့ဟိုးမှာသွားတော့မြန်မာပြည်မှာသွားပြီးတော့သူကဥဆောင်တယ်နော်တကယ်တွေးတောက်ကောင်းဆောင်နော်ကူမင်းကလည်းအဲ့ဒီနေပြည်တော်မှာပဲအသက်ခံရတာနော်တကယ်လုံးချုံရဲ့ထူထက်တဲ့နေရာမှာဆိုတော့နေပြည်တော်ထိထောင်မှာကျွန်တော်တို့ရောက်နေပြီဆိုတော့မကြခင်မာလာလည်းဖြစ်နဲ့သူ့ကိုကကျင်းလာပြီနော်ကျင်းလာပြီဆိုတော့မကြခင်မာလာလည်းရောက်လာတော့မယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီနေ့မေလ23ရက်နေ့မှာတတိမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေကဒီလောက်ပဲဆိုတော့နောက်နေ့မှာပြန်ဆုံကြရအောင်ဟုတ်ကဲ့ subscribe ကိုနေခေါင်းကိုနေပေးချပေးကျွန်တော်ဗီဒီယို